ပညာဖုံးပြည့်ထောင်စင်နေကြတာသူမကြောင့်မဟုတ်ဘူးဆိုပြီးတော့တဲပြန်ရင်တွေ့တော့ခဲ့တဲ့ဖူပွင့်တခင်မင်္ဂလာပါပရိသတ်ကြီးရင်တယောက်ဆောင်ဖူပွင့်တခင်ကတော့ပြည်ပြန်လာတဲ့တယောက်ဆောင်ချက်တွေနဲ့ကြာရစကောင်းတွေမှာတဘာဝကြကြတယောက်ဆောင်နေခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးတွေရဲ့ချက်ကင်အားပေးမှုကိုအခိုင်အမာပြုဝါရရှိထားတဲ့မင်းသမီးကျော်တက်လက်ပဲဖြစ်ပါတယ်တယောက်ဆောင်ဖူပွင့်တခင်ကတော့တယောက်ဆောင်ကောင်းလွန်တာကြောင့်နာမည်ကြီးဆက်ကားတော်များများမှလည်းပါဝင်လာခဲ့ရပြီးနာမည်ကြီးတယောက်ဆောင်တစ်ယောက်ဖြစ်ခဲ့ရပဲဖြစ်ပါတယ်တယောက်ဆောင်ဖူပွင့်တခင်ကတော့တယောက်ဆောင်ကောင်းယုံတယ်မှာကပဲသူမရဲ့အတန်ပါဝါအမိုက်စားနဲ့တည်တခြင်းများစွာကိုတည်ဆိုးဖျော်ဖြေထားတဲ့အဆိုတော်မှလေးတစ်ယောက်ပဲဖြစ်ပါတယ်မကြာသေးမီအချိန်တုန်းကဆိုရင်လည်းတယောက်ဆောင်ဖူပွင့်တခင်ဟာအချစ်ခံကြီးတခြင်းဗီဒီယိုကိုတယောက်ဆောင်မိသားကျော်ပညာဖုံးပြေးနဲ့အတူတူရိုက်ကူးခဲ့တာပဲဖြစ်ပါတယ်အဲ့ဒီတယောက်ဆောင်အဆိုတော်ဖူပွင့်တခင်ရဲ့အချစ်ခံကြီးတခြင်းဗီဒီယိုရိုက်ကူးခဲ့တာကြောင့်မုံမင်းသားတယောက်ဆောင်ပညာဖုံးပြေးအဖမ်းခံခဲ့ရပဲဖြစ်ပါတယ်တယောက်ဆောင်မိသားကျော်ပညာဖုံးပြေးကတော့အဖမ်းမခံရခင်မှာဆိုရင်လည်းဇလန်တရီများစွာကိုရိုက်ကူးနေရပြီးအောင်မြင်မှုတွေရရှိနေကနေရာတစ်နေရာအထိနာမည်ကြီးအောင်မြင်ကျော်ကြားနေစေဖြစ်တဲ့တယောက်ဆောင်ကောင်းတစ်ယောက်ပဲဖြစ်ပါတယ်အဆိုတော်တယောက်ဆောင်ဖူးပွင့်တခင်ကတော့ဒီကနေ့အချိန်တိတောင်းဝင်ခံမှုတောင်းဝင်ယူမှုမရှိပဲထွက်ပြေးတင်းရှောင်နေရပဲဖြစ်ပါတယ်အခုတစ်ခါမှာဆိုရင်တော့တယောက်ဆောင်ဖူးပွင့်တခင်ကပညာဖုံးပြေးထောင်ဆယ်နေကြတာသူမကြောင့်မဟုတ်ဘူးဆိုပြီးအခုလိုပဲတဲ့ပြန်ရန်တွေ့ပြောလာခဲ့တာပဲဖြစ်ပါတယ်တယောက်ဆောင်ဖူးပွင့်တခင်ကဒီကိစ္စတစ်ခုလုံးကိုညီမကိုပဲတာဝန်ယူဖြေရှင်းခိုင်းလို့မရပါဘူး။ညီမကတချင်းကိုဆိုပြီးတော့တချင်းပဲထုတ်လုပ်ခဲ့ရရင်ညီမဒရိုက်တာလည်းမဟုတ်ဘူး။ဒရိုက်တာခိုင်းတာကိုညီမတို့ကလုပ်ရလေ။ပြီးတော့ဗညာဖုံးပြရလေ။သူလုံးနိုင်လို့သူတယောက်ဆောင်ခဲ့ရလေ။ဒီ music video ထဲမှာလည်းအရင်ရိုက်တာလည်းမပါပါဘူး။ဂျာရီကသူတို့ဖမ်းချင်တော့ဖမ်းတာပေါ့။ဗညာဖုံးပြရောပါတဲ့တစ်ခွက်လုံးကိုလည်းညီမရှောင်ခိုင်းပါတယ်။တစ်ပတ်လောက်ပဲရှောင်နေ။အကုန်လုံးရှင်းပေးမယ်လို့ပြောခဲ့တယ်။ဗညာဖုံးပြသူ့ဘာသာသူမရှောင်တာတော့မတတ်နိုင်ဘူး။ညီမအပြစ်လည်းမဟုတ်ဘူးလေညီမညှို့မှုတွေနဲ့တောင်စကားပြောပြီးပါပြီခံဝင်လက်မှတ်ထိုးဖို့ကိုလေသူတို့ဘာသာမရှောင်လို့အဖမ်းခံရတာညီမအပြစ်မဟုတ်ပါဘူးဆိုပြီးလိုက်ကနေတဆင်ဗညာဖုံးပြေထောင်ဆယ်နေကြတာသူ့မကြောင့်မဟုတ်ဘူးဆိုပြီးပရိသတ်တွေတီအောင်လို့အခုလိုပဲတဲပြန်ရန်တွေ့ပြောလာခဲ့တာပဲဖြစ်ပါတယ်လက်ရှိမှာဆိုရင်တော့မိသားကျော်ဗညာဖုံးပြေဟာအောင်မြင်နေချိန်မှာပဲအဖမ်းခံရထားပြီးတယောက်ဆောင်အစိုးရဖူပွေတခင်ကတော့ဒီကနေ့အချိန်တိတာဝန်ယူမှုတာဝန်ခံမှုမရှိဘဲကိုလိုယုံကထွက်ပြေးပုန်းရှောင်နေရပဲဖြစ်ပါတယ်။ပြိသက်ကြီးကရောဘယ်နေရာဘယ်ရိုက်ချက်ကဘလောက်ဆိုးသွမ်းညဉ့်ညံ့နေလို့ဒီလိုအေးအေးယူခံရတယ်လဲဆိုတာကိုပြိသက်တီအနေနဲ့ဘလို့မြင်ကြလဲဆိုတာကိုမှတ်ချက်လေးနဲ့ပြောသွားပေးကြပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့ပြိသက်ရောက်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်။နောက်ထပ်လည်းစေဝင်စားစရာနာမည်ကြီးဆက်ဒီနုပညာရှင်များရဲ့ပွဲကရအကြောင်းအရာများကိုသတင်းထုတ်သတင်းဦးများအနေနဲ့ကျမတို့ရဲ့ channel လေးကနေအချိန်နဲ့တပြေးညီအချိန်မမှန်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ channel လေးကို like ရန် subscribe လေးလုပ်ပေးခဲ့ကြပါဦးနော်ကျေးဇူးအထူးပဲတင်ရှိပါတယ်ကျမပျော်ရွှင်ပြီးတာယာအေးချမ်းနဲ့နေ့ရက်လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်